အားလုံးပဲမင်္ဂလာပါ Techsta Myanmar မှာကြိုဆိုပါရစေကျွန်တော်ဒီဗီဒီယိုမှာတော့ Excel မှာ search box တွေသုံးပြီးတော့မှလွယ်လွယ်ကူကူနဲ့ကျွန်တော်တို့လိုချင်တဲ့ဥစ္စာတွေကိုဘယ်လိုရှာလို့ရသလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်ဒီမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီအစိမ်းရောင်ဘက်လေးတွေနဲ့ပေါ်နေတာကျွန်တော်ဒီဘက်မှာရှိတဲ့ fake color ကိုသုံးပြီးတော့ဒီအားလေးတွေအစိမ်းရောင်ပေါ်နေတာမဟုတ်ပါဘူးဒါ search box မှာ search box formula သုံးပြီးတော့မှကျွန်တော်တို့ဒီတခုချင်းစီမှာကျွန်တော်တို့ highlight color လေးတွေပြခြင်းတဲ့အတွက်ကျွန်တော်တို့ဒီ highlight color လေးသုံးထားတာဖြစ်ပါတယ်ဒါကကျွန်တော်ဒီ search box မှာဘာမှမရှာသေးတာဖြစ်တဲ့အတွက်ဒီ highlight color လေးကအကုန်လုံးမှာ highlight ဖြစ်နေတာဖြစ်ပါတယ် fake color သုံးလို့အစိမ်းရောင်ဖြစ်နေတာမဟုတ်ပါဘူးကျွန်တော်တို့ search box ကိုဘယ်လိုသုံးသလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ search box ရဲ့အောက်က set ခွက်လေးကို click လုပ်လိုက်ပါဒီမှာဆိုရင်ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ basic ရှိမယ် intermediate advanced အောက်မှာလည်းဒီတိုင်းမှာပဲဒါမျိုးလေးတွေရှိပါတယ်ဒီထက်ကနေမှကျွန်တော်တို့ basic ကဒီ programming language က javascript html css ဒီ c++ python ဒီအစရှိတဲ့ဟာတွေရဲ့ကျွန်တော်တို့ basic တခုပဲတက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ basic ကနှုန်းကိုကျွန်တော်တို့ပြောပြပေးရမှာဖြစ်ပါတယ်ဒီလိုဆိုရင်ကျွန်တော်တို့ဒီ basic မှာလောက်ရှိသလဲဆိုတာကိုသိဖို့အတွက်ကျွန်တော်တို့ basic တွေအကုန်လုံးကိုလိုက်ပြီးတော့ကြည့်တဲ့အခါမှာကျွန်တော်တို့နဲ့မလွယ်ကူပါဘူးကျွန်တော်တို့ဒီ search box လေးသုံးပြီးတော့ကျွန်တော်တို့ highlight color လေးသုံးပြလိုက်တဲ့အခါမှာဆိုရင်တော့ကျွန်တော်တို့ဒီ basis ကို search box ရဲ့အောက်မှာရှိတဲ့ set ခွက်မှာရိုက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ basis နေရာမှာကျွန်တော်တို့ဒီအသုံးပြုထားတဲ့ highlight color လေးပြနေမှာဖြစ်တဲ့အတွက် direct ကြည့်လိုက်ရုံပဲကျွန်တော်တို့ဒီမှာလွယ်လွယ်ကူကူနဲ့ပဲဒီ basis တွေရဲ့နှုန်းတွေကိုသိရမှာဖြစ်ပါတယ်ဘယ်လိုလုပ်လို့တလဲဆိုတာကိုတစ်ချက်ကြည့်ရအောင်ကျွန်တော် search box ရဲ့အောက်က set ခွက်ကို click လုပ်ပြီးတော့အဲ set ခွက်ထဲမှာကျွန်တော်တို့ဒီ basis ကနှုန်းကိုသိချင်တာဖြစ်တဲ့အတွက် basis ဆိုပြီးရိုက်လိုက်ပါbasis ဆိုရိုက်ပြီးတော့ကျွန်တော်တို့ enter ခောက်လိုက်တာနဲ့ဒီအစိမ်းရောင် color လေးက basis ဆိုတဲ့ line တွေမှာပဲ highlight ဖြစ်နေမှာဖြစ်ပါတယ်။ဟုတ်မဟုတ်တစ်ချက်ကြည့်ရအောင်။ enter ခောက်လိုက်ပါမယ်။ Okay ကျွန်တော်တို့ enter ခောက်လိုက်တဲ့အခါမှာတော့ကျွန်တော်စောနုံပြောတဲ့အတိုင်းပါပဲဒီ course တွေရဲ့ဒီ basis တွေကိုပဲသူ highlight လေးပြုလုပ်ပေးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာဆိုရင် direct တစ်ခါလေးကြည့်လိုက်လို့ရပါတယ်။ဒီ basis တွေရဲ့နှုန်းကဘယ်လောက်လဲဆိုတာကိုဒီမှာလွယ်လွယ်ကူကူနဲ့ပဲ highlight ပြုလုပ်ပေးထားတာဖြစ်တဲ့အတွက်ဒီထက်ကနေပဲကြည့်ပြီးတော့မှပြောလိုက်လို့ရပါတယ်။ဒါမျိုးပြလိုက်ကြီးအစွမ်းလုံးလို့ဖြစ်နေမယ်ဆိုရင်တော့ကျွန်တော်တို့ဒီ basis တွေလိုက်ရှာနေရမှာဖြစ်တဲ့အတွက်သိပြီးတော့ဒီ highlight သုံးသလောက်လွယ်ကူမှာမဟုတ်ပါဘူးဒါအကုန်လုံးသုံးလို့ရပါတယ်နောက် advanced ကဈေးကိုသိချင်တယ်ဆိုရင်လည်းကျွန်တော်တို့ဒီ search box မှာ basis ဆိုတာရိုက်ထားတာကိုဖြတ်ပြီးတော့ advanced ဆိုပြီးရိုက်လိုက်ပါadvanced ဆိုရိုက်ပြီးတော့ enter ခောက်လိုက်တာနဲ့ဒီ highlight color လေးက advanced ဘက်ကိုရောက်နေမှာဖြစ်ပါတယ် enter ခောက်ကြည့်အောင်ကျွန်တော်တို့ enter ခောက်ကြည့်တဲ့အခါမှာကျွန်တော်တို့ဒီမှာ search box ကွက်ထဲမှာ advanced ကိုရိုက်ထားတာဖြစ်တဲ့အတွက် advanced ကြည့်တဲ့နေရာလေးတွေကိုကျွန်တော်တို့ဒီ highlight color လေးနဲ့ပြပေးတာဖြစ်တဲ့အတွက်ကျွန်တော်တို့လွယ်လွယ်ကူကူကြည့်လို့ရပါတယ်။အမျိုး search box လေးတစ်ခုကိုဘယ်လိုဖန်တီးမလဲဆိုတာကိုကျွန်တော်တို့ဆက်ပြီးတော့လေ့လာအောင်။ search box လေးတစ်ခုကိုလွယ်လွယ်ကူကူဖန်တီးဖို့အတွက်ကတော့ကျွန်တော်တို့ဒီမှာဒီကျွန်တော်စောနုံပြထားတဲ့ဒီ search box အသုံးပြုထားတဲ့ formula လေးကိုပြန်ပြီးတော့ဖြတ်လိုက်ပါမယ်။ဖြတ်ဖို့အတွက်ဆိုရင်လည်းလွယ်လွယ်ကူကူပါပဲကျွန်တော်တို့ဒီမှာဒီ conditional formatting ဆိုတာရှိပါတယ်ဒီ conditional formatting ရဲ့ဒီအောက်မှာရှိတဲ့မြားလေးကို click လုပ်လိုက်မယ်ဆိုရင်ဒီမှာ clear rules ဆိုတာရှိပါတယ်ဒီ clear rules ကဒီအောက်မှာဆိုလို့ရှိရင် clear rules from the entire sheet ဆိုတာရှိပါတယ်ဒါလေးကို click လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့သုံးထားတဲ့ search box formula ကိုအကုန်ပြောက်သွားမှာဖြစ်ပါတယ်ဒါလေးကို click လုပ်ပြီးတော့မှကျွန်တော်တို့ search box formula ကိုအစအနေဘယ်လိုပြန်လုပ်ရသလဲဆိုတာကိုအသေးစိတ်ရှင်းလင်းပြသပေးမှာဖြစ်ပါတယ်ကျွန်တော်ဒီမှာဒါကို click လုပ်လိုက်ပါမယ်ဒါကို click လုပ်လိုက်တဲ့အခါမှာတော့ကျွန်တော်တို့ဒီမှာ search box formula လေးလည်းပြောက်သွားပြီကျွန်တော်တို့ search box မှာစာတွေရိုက်မယ်ဆိုရင်လည်းကျွန်တော်တို့အစုံတော့ highlight color လေးနဲ့ပြပေးမှာမဟုတ်တော့ပါဘူးကျွန်တော်တို့ search box formula လေးဘယ်လိုသုံးပြရမလဲဘယ်လိုအလုပ်လုပ်အောင်ပြုလုပ်မလဲဆိုတာလေးကိုဆက်ပြီးတော့လေ့လာအောင်ကျွန်တော်တို့ search box formula သုံးဖို့အတွက်ကျွန်တော်တို့ဒီမှာ set ခွက်လေးတွေကို select ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ cost တွေရှိတာဖြစ်တဲ့အတွက်ဒီ cost တွေကနေစပြီးတော့မှဒီ amount ကဒီအောက်ဆုံးကွက်ဒီ select ပေးလိုက်ပါပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ conditional formatting ဆိုတာရှိပါတယ်ဒီ conditional formatting ကို click လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ new rule ဆိုတာရှိပါတယ်ဒီ new rule ကို click လုပ်လိုက်ပါ new rule ကို click လုပ်လိုက်ပြီဆိုရင်တော့ကျွန်တော်တို့ဒီမှာ new formatting rule ဆိုတာရှိပါတယ်ဒီ new formatting rule မှာဒီမှာဆိုလို့ရှိရင်ကျွန်တော်တို့ option တွေအများကြီးရှိပါတယ်ဒီ option တွေအများကြီးရှိတဲ့ထဲကနေမှကျွန်တော်တို့ဒီမှာ use a formula to determine which cells to format ဆိုတာလေးကို click လုပ်လိုက်ပါ click လုပ်လိုက်တဲ့အခါမှာတော့ကျွန်တော်တို့ဒီမှာအောက်မှာဆိုလို့ရှိရင်ကျွန်တော်တို့ format မှာ formula ထည့်ဖို့အတွက် box လေးတစ်ခုပါပါတယ်ဒီ box လေးကို click လုပ်လိုက်ပါ
ကျွန်တော်တို့က search box formula ကိုသုံးမှာဖြစ်တဲ့အတွက် equal search ဆိုပြီးရိုက်လိုက်ပါ equal search ဆိုပြီးရိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ ကွန်းစလိုက်ပါ ကွန်းစပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီ search box ရဲ့အောက်မှာရှိတဲ့ကျွန်တော်တို့ဒီ cell ကွက်လေးကို click လုပ်လိုက်ပါ click လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ comma ခံပါ comma ခံပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ course မှာရှိတဲ့အကွက်ကို level မှာရှိတဲ့အကွက်ကို numbers of participants မှာရှိတဲ့အကွက်ကိုဒီမှာ rate မှာရော amount မှာရောအကုန်လုံးကိုကျွန်တော်တို့ select ပေးပြီးတော့ဒီ formula ထဲမှာထည့်မှာဖြစ်ပါတယ်ကျွန်တော်တို့ပထမဆုံးဒီမှာ programming language javascript ဆိုတဲ့အကွက်လေးကိုထည့်ပါမယ်ဒါလေးကိုထည့်ဖို့အတွက်အဲ့အကွက်လေးကို click ပြုလုပ်လိုက်ပါ click ပြုလုပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီ file ရှေ့မှာရှိတဲ့ဒီ dollar sign လေးကိုကျွန်တော်တို့ဖြတ်ပေးလိုက်ပါပြီးသွားပြီဆိုရင်ကျွန်တော်တို့ comma မခံပါဘူးဘာခံမလဲဆိုရင်ကျွန်တော်တို့ n ကိုခံမှာဖြစ်ပါတယ် n ခံပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီနောက်မှာရှိတဲ့ basis အကွက်ကိုဆက်ပြီးတော့ select ပေးပါမယ်တူတူပါပဲကျွန်တော်တို့ဒီမှာကနန်းရဲ့ရှေ့ရာသင်္ကေတလေးကိုဖြတ်ပေးလိုက်ပါပြီးပြီဆိုရင်ကျွန်တော်တို့ n ထက်ခံပါမယ် n ခံပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာရှိတဲ့ number of participants ဆိုတဲ့အကွက်ကနေရာကိုကျွန်တော်တို့ select ပေးမှာဖြစ်ပါတယ် select ပေးလိုက်ပါ select ပေးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ file ရှေ့မှာရှိတဲ့အကွက်ကိုဒီသင်္ကေတလေးကိုကျွန်တော်တို့ဖြတ်ပေးလိုက်ပါပြီးသွားပြီဆိုရင်နောက်မှာကျွန်တော်တို့ m ထက်ခံမှာဖြစ်ပါတယ်မပြီးသေးတာဖြစ်တဲ့အတွက် n ကိုပဲခံလိုက်ပါနောက်ဒီမှာ rate ကွက်ကို select ပေးပါမယ် rate ကွက်ကိုလည်း select ပေးတဲ့အခါမှာလည်းကျွန်တော်တို့ဒီကနန်းရှေ့မှာရှိတဲ့သင်္ကေတလေးကိုဖြတ်ပေးလိုက်ပါပြီးပြီဆိုရင်တော့ကျွန်တော်တို့ n ထက်ခံပါမယ်နောက်ဆုံးတစ်ခွက်ဖြစ်တဲ့ဒီ amount ကွက်ကိုရိုက်ပါမယ် amount ကွက်ကို select ပေးလိုက်ပါ amount ကွက်ကို select ပေးပြီးတဲ့အခါမှာလည်းကျွန်တော်တို့ဒီ file ဆိုတဲ့ကနန်းရှေ့မှာရှိတဲ့သင်္ကေတလေးကိုဖြတ်လိုက်ပါပြီးပြီဆိုရင်တော့ကျွန်တော်တို့ formula ပြီးဆုံးသွားပြီဖြစ်တဲ့အတွက်ဂွန်းပိတ်ပေးလိုက်ပါကျွန်တော် formula 3ခုလေးကိုတစ်ချက်ပြန်ပြောပါမယ်ကျွန်တော်တို့က search box formula ကိုသုံးမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ equal search ဆိုပြီးရိုက်လိုက်ပါ equal search ကိုရိုက်ပြီးသွားပြီဆိုရင်ဂွန်းစလိုက်ပါဂွန်းစရဲ့နောက်မှာဗာရိုက်မလဲဆိုရင်ကျွန်တော်တို့ဒီ search box မှာရှိတဲ့ search box ရဲ့အောက်မှာရှိတဲ့ cell ကွက်လေးကို click လုပ်လိုက်ပါပြီးရင် comma ခံပါပြီးရင်တော့ကျွန်တော်တို့ဒီမှာကိုအသုံးပြုမဲ့ဒီဇယားရဲ့အကွက်တစ်ခွက်ချင်းစီကိုကျွန်တော်တို့ select ပေးရမှာဖြစ်ပါတယ်select ပေးတဲ့အခါမှာတစ်ခုနဲ့တစ်ခုနဲ့ကြားမှာဘာခံမလဲဆိုရင်ကျွန်တော်တို့ comma ခံမှာမဟုတ်ပါဘူး keyboard က n ဆိုတဲ့သင်္ကေတလေးကိုခံမှာဖြစ်ပါတယ်ပြီးတော့လည်းကျွန်တော်တို့ဒီ cell ကွက်တစ်ခွက်ကို select ပေးလိုက်တဲ့အခါမှာကနန်းရဲ့နောက်မှာရှိတဲ့ကနန်းရဲ့ရှေ့မှာရှိတဲ့ဒီမှာသင်္ကေတလေးတွေကိုဖြတ်ပေးရမှာဖြစ်ပါတယ်ဒါမျိုးသင်္ကေတလေးတွေကိုဖြတ်ရမှာဖြစ်ပါတယ်ဒါကကျွန်တော်တို့ formula ပြီးသွားပြီဖြစ်တဲ့အတွက် format ဆိုတာလေးကို click လုပ်လိုက်ပါ format ဆိုတာလေးကို click လုပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာ face ဆိုတာရှိပါတယ်ဒီ face ဆိုတာဘာလဲဆိုရင်ကျွန်တော်ရှေ့မှာပြခဲ့တဲ့ highlight color ပဲဖြစ်ပါတယ်ကျွန်တော်တို့တစ်ခုခုကိုအသုံးပြုတဲ့အခါမှာ highlight အနေနဲ့ပြုလုပ်ပြီးတဲ့ highlight color လေးပဲဖြစ်ပါတယ်ကျွန်တော်တို့ဒီထဲကနေ mark ကိုအသုံးပြုခြင်းနဲ့ highlight color လေးတစ်ခုကို select ပေးလိုက်ပါ select ပေးပြီးသွားပြီဆိုရင်တော့ okay ကို click လုပ်လိုက်ပါ okay ကို click လုပ်ပြီးသွားပြီဆိုရင်တော့ဒီမှာထပ်ပြီးတော့ okay ကို click ပြီးလုပ်ပြီးလိုက်ပါဒါဆိုရင်အစွမ်းတော့ပထမဆုံးဗီဒီယိုရဲ့အစမှာပြခဲ့တဲ့အတိုင်းကျွန်တော်တို့ဒီမှာပုံစံအတိုင်းရလာပြီဖြစ်ပါတယ်နောက်ကျွန်တော်တို့ဒီ search box ရဲ့အောက်မှာရှိတဲ့အကွက်မှာကျွန်တော်တို့ basic ဆိုပြီးရိုက်ကြည့်အောင် basic ဆိုရိုက်ပြီး enter ခောက်လိုက်တဲ့အခါမှာကျွန်တော်ဗီဒီယိုရဲ့အစမှာပြထားသလိုပဲဒီ basic ဆိုတဲ့အကွက်လေးတွေမှာပဲသူကကျွန်တော်တို့အသုံးပြုထားတဲ့အရာ highlight လေးတွေကိုကျွန်တော်တို့မြင်တွေ့ရမှာဖြစ်ပါတယ် basic ကို enter ခောက်ကြည့်အောင်ဟုတ်ကဲ့ကျွန်တော်တို့ basic ကို enter ခောက်လိုက်တဲ့အခါမှာတော့ကျွန်တော်တို့ဒီ basic အကွက်ကိုပဲဒီ highlight color လေးတွေကဒီမှာ highlight ပြုလုပ်ပြီးနေတာကိုကျွန်တော်တို့မြင်တွေ့ရမှာဖြစ်ပါတယ်နောက် basic ကိုဖြတ်ပြီးတော့ကျွန်တော်တို့ advanced ဆိုပြီးရိုက်ကြအောင် advanced ဆိုပြီးရိုက်ပြီးသွားတဲ့အခါမှာလည်း enter ခောက်လိုက်တဲ့အခါမှာကျွန်တော်တို့ advanced အကွက်ကို highlight color လေးပြောင်းသွားတယ်ဆိုတာကိုကျွန်တော်တို့မြင်တွေ့ရမှာဖြစ်ပါတယ်ဟုတ်မဟုတ်တစ်ချက်ကြည့်အောင်โอเคကျွန်တော်တို့ enter ခောက်လိုက်တဲ့အခါမှာ advanced ဆိုတဲ့အကွက်ကို highlight color လေးရောက်သွားတာဖြစ်ပါတယ်နောက် intermediate ကိုကြည့်အောင် intermediate ကိုရိုက်ပြီးတဲ့အခါမှာ enter ခောက်လိုက်တဲ့အခါမှာဒီ highlight color လေးက intermediate အကွက်ကိုရောက်သွားမှာဖြစ်ပါတယ်ရောက်မရောက်ကြည့်အောင်ဒီမှာကျွန်တော်တို့ intermediate အကွက်ကို highlight color လေးရောက်နေတာဖြစ်ပါတယ်ဒါကတော့ကျွန်တော်လူချင်းမင်းတို့ကြည့်အောင်ရှင်းလို့ကြည့်လို့ရှင်းအောင်လွယ်ကူအောင်ဖြစ်တဲ့အတွက်ကျွန်တော် basic advanced intermediate ဒီတိုင်းလေးပဲကျွန်တော်ပြပေးတာဖြစ်ပါတယ်လူချင်းမင်းတို့ကတော့ဒီကိုအသုံးပြုခြင်းနဲ့ဒီမှာရှိတဲ့အတိုင်းပဲကျွန်တော်တို့ကိုအသုံးပြုခြင်းတဲ့ဥစ္စာလေးတွေကိုရိုက်လို့ရပါတယ်ဒီကျွန်တော်တို့တစ်ခုချင်းစီမှာရိုက်ထားတဲ့အတိုင်းပဲဒီ search box မှာရိုက်ပြီးတော့မှ enter ခောက်ရှာလိုက်မယ်ဆိုရင်အဲ့ဒီတစ်ခုနဲ့သက်ဆိုင်တဲ့နေရာလေးတွေကိုဒီကျွန်တော်တို့အသုံးပြုထားတဲ့ဒီ highlight color လေးနဲ့ပြပေးအောင်ကျွန်တော်တို့ search box ကိုအသုံးပြုလို့ရပါတယ်
search box ကိုအသုံးပြုခြင်းအပြင်ဘာတွေအကျိုးကျေးဇူးရတယ်လဲဆိုရင်ကျွန်တော်တို့ဒီတိုင်းကြည့်မယ်ဆိုလို့ရှိရင်ခက်ကြည့်ရမယ့်ဥစ္စာတွေကိုကျွန်တော်တို့ search box မှာ formula လေးသုံးမယ်ပြီးရင်ကျွန်တော်တို့ highlight color လေးသုံးလိုက်တာနဲ့ဒါမျိုးလွယ်ကူလေးကျွန်တော်တို့ဒီမှာမြင်းလေးနဲ့ highlight လေးပြနေမှာဖြစ်တဲ့အတွက်ကျွန်တော်တို့လွယ်ကူနဲ့ကိုရှာချင်တာကိုအချိန်ကုန်သက်သာစွာနဲ့ရှာလို့ရပါတယ်ဒီဗီဒီယိုမှာတော့ကျွန်တော် search box formula သုံးနည်းလေးကိုရှင်းပြပေးခဲ့တာဖြစ်ပါတယ်တခြား Excel နဲ့ဆိုင်တဲ့သင်ခန်းစာတွေစီးပွားရေးသုံး Excel တွေ Advanced Excel တွေကိုလည်းကျွန်တော်ရဲ့ YouTube channel ဖြစ်တဲ့ Techsta Myanmar မှာလာပြီးတော့လေ့လာလို့ရပါတယ် Techsta Myanmar ကိုဘယ်လို join ရမလဲဆိုရင်တော့ကျွန်တော်တို့ YouTube ရဲ့ search box မှာ Techsta Myanmar ဆိုရိုက်ပြီးတော့ enter ခေါက်လိုက်မယ်ဆိုရင်ကျွန်တော်ရဲ့ channel လေးကိုမြင်တွေ့ရမှာဖြစ်ပါတယ်အဲ့မှာ subscribe ဆိုတဲ့ button လေးကိုနှိပ်ပြီးတော့မှကျွန်တော်တို့ channel နဲ့ join ထားပြီးတော့ကျွန်တော်တို့ channel ရဲ့တင်သမျှနည်းပညာတွေအကုန်လုံးကိုလေ့လာနိုင်မှာဖြစ်ပါတယ်ဒီဗီဒီယိုကဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်